ဥစွာပထမတောင်းမှမြင်တာကတော့တပည့်တော်ခွင့်လို့ပါဗျာစနေမော်လက်တက်သေးတယ်ဖဏလက်စီးထားသေးခုံကြီးနဲ့လည်းထိုင်သေးကျမ်းမာရေးအခြေအနေရပါဗျာအသက်ကသိမကြည့်သေးပါဘူးနောက်နှစ်လုံးဝသိကြတယ်အမှိုက်တုံးအကင်းတစ်ဖက်ဖက်ဆိုတာရှိတယ်လေဝင်းနေဦးမှာကိုတစ်ဖက်ဖက်ကိုလည်းသတိထားအဲ့လိုပဲညီကိုချင်းချင်းမလို့ညီလေးကိုညီကိုလိုနေတာမောင်သာချိုနဲ့ဘုသူ့မှလည်းကျွန်တော်လည်းဘာမှမဆိုင်ဘူးနော်ခွင့်လို့ပါဗျာအဲ့လိုကြီးဖြစ်နေတဲ့အခြေအနေကသူတော့ကြံတဲ့ကျမ်းမာရေးအခြေအနေမဆိုးပါဘူးဗျာသွေးကြိုးစီးကြိုးသွေးတို့ဘာမှမရှိဘူးဗျာဟိုလည်းမရှိဘူးဗျာလူလာလည်းမရှိဘူးမိရလည်းမရှိဘူးဗျာမိရဘယ်လိုရှိမှာလဲဟာခြေဘဝလက်ဖွားတွေမှာallergic ဖြစ်ပြီးတော့ infection ဝင်ပြီးတော့အနာတွေပေါက်ပြီးတော့အခုတော့ကောင်းသွားပြီအရေးကုန်တွေခွာအကနုတွေတက်လက်ကကောင်းကန်လို့မရအောင်အပြုတ်ခွာတဲ့တောင်နုလေးပြောတယ်ထားထက်ကပြောတယ်ကိုလက်ကပူနုတယ်တဲ့ဒီရွယ်ကြီးနဲ့ခြေဘဝတွေကခြေတော့တွေကပြောပြစီတော့နော်မျိုးပြစားအနာတွေပေါက်ပြီးဘန်ကောက်သွားဘာညာလို့အခုဒီနှစ်ပွဲသုံးပွဲလေးပွဲပေါ့တော်တော်ခြေဘဝတွေကခြေနေဆိုးတယ်အခုထောက်ပြီးတော့ရေကုန်တွေကွာပြီးတော့အကနုတက်ပြီးတော့မထောက်နိုင်ကျင်းနေတယ်နာရမဟုတ်ဘူးဘယ်လိုဘိုးနာမလည်းမသိနာရဆိုလည်းဟုတ်သေးရဲ့ပြီးရှုပါရဲ့အဲ့လိုလည်းမဟုတ်ဘူးကျင်းဆက်နဲ့ဘယ်လိုဖြစ်နေလဲဒီခြေဘဝကသမီးစားထားခါသာဝေဒနာလိုဖြစ်တယ်ဟုတ်လားမသိပါဘူးကွာဒါလည်းစွန့်ပြောတယ်အဲ့တော့တပည့်တော်ဒီလိုခြေကြီးနဲ့တဲ့တာပြီးတော့ခွင့်လို့ပြပါဗျာတကယ်ပြီးတော့အဂရဝဖြစ်တာပြီးတော့အင်မတန်အားနာပါတယ်ဗျပြီးတော့ခုံကြီးနဲ့ဆိုင်တယ်မတ်တက်ကလည်းကြာကြာမရနိုင်ဘူးနည်းနည်းလေးကြာကြာနိုင်ဝဲတော့ရလိုက်ရင်အဲ့လိုဟိုကပူလူလူဒီကလည်းပြန်ဆင်းရင်ရုပ်ပြဆင်းပြဖြစ်ရတယ်ဘာမှအသက်ကရှိသေးတာမဟုတ်ဘူးကျွန်တော်အသက်ကတပည့်တော်အသက်ကဒေါ်စားစုကြည့်တဲ့2နှစ်ငယ်ပြီးတော့ဥထင်တော်တဲ့1နှစ်ပဲငယ်ပါတယ်တွေ့ကကြည့်ပြီးတော့ကိုယ့်အောင်ကို69ပါဗျာအဲ့တော့မဆိုးပါဘူးဗျာတော်ဝါမှတော့မရသေးဘူးဗျာအဲ့တော့လူခုံကြီးနဲ့ထဲလာအဲ့ဒါလည်းစိတ်ချပါပညာကမိတ်ဆွေများထိုင်ပြီးတဲ့နောက်ဒီခုံကိုအချိန်တန်တဲ့ခါမှာပြန်လဲဆွတ်နှုတ်ပါမယ်မတွေ့ကြပါဘူးဒီခုံကိုမမက်ပါအဲ့ဒီကျိုးညူကြီးကပေကပ်ပြီးဆက်ထိုင်နေမယ်ဆိုရင်ဟိတ်ဖယ်သာချကွာလူကြီးတွေဖယ်မချနဲ့ဟောဆိုလူကြီးတွေကဆက်ထိုင်သူတို့ကတွေ့ကပ်နေဦးမယ်လူငယ်လေးတွေဖယ်ချပြစ်ကျိုးညူကြီးကိုလူငယ်လေးတွေအားကိုးတယ်လူကြီးတွေအားကိုးပါတယ်ဒါပေမဲ့လူကြီးဆိုတာကဟိုလူကြီးကိုပြောတာမဟုတ်ဘူးနော်ဟိုလူကြီးကိုပြောတာသားတို့သမီးတို့တည်းကြောင်ကဲဆောင်းနဲ့ထွန်းလာမှတွေ့ကြရင်ဒီမှာရေးထားတယ်ကောင်းလာရင်ပြောလိုက်မှာဟိုလေးဝေဖန်ချက်ရင်ပြောလိုက်မျက်စိကလည်းမြင်သလားဟာအဲ့ဒါကြောင့်လဲစာရေးဆရာဖြစ်နေလားမသိဘူးတဟရီတဟောက်ဒီပါလိုက်လို့ခွင့်လို့ပါဗျာကိုယ်နဲ့ငယ်တဲ့သူပဲအောင်းမိနေစိတ်ထဲမှာကိုယ်သားသမီးတို့လိုကိုမြီးတို့လိုအောင်းမိနေတယ်မလီအဲ့လို90တွင်းဆိုတော့လေနည်းနည်းလေးအဲ့လိုဖြစ်လာအဲ့ဒီထထထနဲ့တွေ့တဲ့အချိန်ကလွဲလို့ကြာနေချိန်ကအသက်ကကြီးနေမဲလက်ခုပ်ပြီးတဲ့အကြိုက်တူနဲ့တူတယ်တန်ကြောင်နေအသစ်โอเค1398မြင်ရနော်2016โอเค TANYAUNG တန်ကြောင်ဟုတ်တယ်နော် area နေပေါ့ကဲဆက်ဖတ်အသင်းရဲ့အေးရွာ ASSO ဘယ်မလဲအေးတွေ့လား
association ဆိုအေးပါမယ်မဟုတ်လားအေးပြုတ်နေတယ်မဟုတ်လားဘလူလဲกว่าပကြီးဆရာနေထမငါပေးစေရင်လည်းလှုပ်ရှားတာလှုပ်ရှင်သောအာကြီးနဲ့လို့တော့အေးပြုတ်သွားတယ်ဟုတ်တယ်နော် association အေးပါမယ်လေ associated လေ associate ခမအေးလို့အိုးလှုပ်ရှင်သောအာကြီးကိုအိုးအစိမ်းလေးနဲ့လှုပ်ကြခွင့်လို့ပါတယ်ကွယ်ဒီလောက်တော့ကြံမှာပေါ့ဒီလောက်တော့လွဲမှာပေါ့စစ်ဆိုးရအနှစ်90ကျော်ကြီးလွဲခဲ့တာမင်းခွင့်လို့တယ်ကွာပါဒါမဲ့နောက်တော့များသတိထားဖို့ပေါ့ကွယ်ဒါကြီးကပိတ်မြင်တတ်တယ်ပိတ်ကြားတတ်တယ်လှတာလည်းမြင်တတ်တယ်မလှတာလည်းမြင်တတ်တယ်ကြားတတ်တယ်အဲ့တော့လုတ်သမျှကအကုန်လုံးကမတော်မတည့်တွေကအကုန်လုံးမြင်တယ်တော့အဲ့ဒါလည်းဒီတိုင်းစိတ်ထဲရင်နဲ့မသိမနဲ့အကုန်ပြန်ပြောပြတော့အမေချူးညူတို့မောင်သားချူးတို့တောင်းမြင်ကတ်တယ်ဗျဘယ်သူကလဲဆိုတော့အစိုးရကကိစ္စမရှိဘူးကြားတယ်မြင်မတော်အကြမ်းမတော်ပြောတာပဲအာမနာရှာမကျူးပြောတာပဲအခုလည်းပြောလိုက်ပြီတော့အာမနာရှာမကျူးပကြီးဆရာလေးသားရည်လားသမီးရည်လားနောက်တူလေးရည်လားခွင့်လို့ပါလေကွယ်အေးလေးကြကြံကြကြအခုနေဖြစ်နိုင်မင်းတက်ပြီးတော့ဒီလိုလုပ်ပြီးတော့အေးကိုထပ်ထည့်လိုက်အဲ့ဒါမင်းအေးကြိုက်သွားတယ်ဒါနဲ့ရှောက်ကြတော့ပါကွယ်အဲ့လိုပါနော်အဲ့ဒါလေးတွေအိုးပြီးတော့ကြည့်လိုက်တော့အခန်းထဲဝင်လာဒီထဲဝင်လာဟောကြီးဓမ္မယုံကြီးလားဟုတ်ပါခမ်းမကြီးလားနော်တန်ညောင်းလေးဝဲဟောခဲ့ပြီးသုထပွဲကျင်းနီပြီးတော့ဗာလေရောတိကိုအနောက်ကလေးဟိုမှာခြေစီဝဲမှာခြေချပြီးတော့သွားလိုက်ပြန်လဲလုတာည2 နာရီမှကြီးပြန်ရောက်တယ်ဟိုအနည်းဆုံးနဲ့တန်ညောင်းโอเคဟာတကယ်ပုံပြိုးတာရေလည်းမတွေ့ရအောင်ရောက်လာတော့ရေစီးကလည်းမတွေ့ရအောင်တော်ဝနဲ့ဖြတ်ချတယ်ပေါ့အိုးအဲ့ဒါလည်းခါတူဘူးပြမြို့ရဲရွာရဲရေဖြတ်စီးတာဟာအိုးအဲ့ဒါတော်သေးတာပေါ့တဲ့ဟိုချောင်းကဖြတ်စီးနေကျွန်တော်ကားသွားလို့မရတော့ဘူးဟာအားပေးတယ်ဒီကလူဟိုတင်လာအေးတို့အပြန်အသွားတော့လွတ်လာခဲ့ပြီးချုံဖြတ်ပြီးရင်းချောင်းလာဟုတ်ပါဘာချောင်းလဲနော်အပြန်လိတ်မသေးကြဘူးရှာလုံးပြန်ပြီကွာကိန်းရချောင်းချမလုံးနဲ့လေကိုရဲ့လွန်းလာပြီရန်ကုန်ကိုမေဟာရပါကြီးလေဒီတော့ကြာဟိတကမလေးတော့ပါလားဟောတယ်ပြောတယ်သဘောမထားပါနဲ့ဗျာတပည့်တော်စောက်ထားတာရင်းနှီးဝင်လင်းပြောတော့ဟာဝင်ချလိုက်တော့မောင်တန်းချို့အားလာတယ်သူဟောနေတော့ဝင်လာတာမကောင်းဘူးအနောက်ဆက်ဖြစ်တယ်ဒါမှလည်းအချင်းကတိုင်ပင်ကယူရမယ်အဲဒါကြောင့်မတက်နိုင်ဘူးဝင်ချတာအိုးဘေးကဖယ်ပေးကြတယ်ဟာနောက်ကဘာကြီးလဲဟောပေါ်ဝင်ချတာဟာရိုင်ကြီးရိုင်ထိုးနဲ့တမျိုးလဲစိတ်ထဲတမျိုးထင်မှလဲဆိုပါတယ်ဒီဆိုင်ကြီးချင်းကြီးကိုရောက်လာတယ်နှစ်ယောက်တွဲလာတယ်ဆိုတော့တမျိုးမထင်ပါနဲ့နော်မတယောက်ထဲတွဲလဲရပါတယ်ချီတော့မကောင်းအိုးဒီမှာထိုင်ကြည့်တာဟာအစိမ်းတို့အိုးပန်းနေလေအိုးဒီမှာဟာဒီမှာပုံဝရီပုံငယ်နေချက်ဒီဟာနဖူးစီဟာကြည့်ပြီးတော့ငါမဟောခဲ့နဲ့မင်္ဂလာဆောင်နေကောင်းလားဘယ်လိုသမီးရတယ်လှတာဟုတ်ဟဲ့ဒါကတော့သမီးတို့ညီတို့ရှိရပေါင်းကြီးဖဲလိုက်ပိုကောင်းမယ်ဟာကျွန်တော်ဘာပါလဲတချို့ကဆရာကြီးတဲ့တချို့ကဘယ်လိုခေါ်လဲအဘတဲ့ဟာငါအဘမခေါ်နဲ့ငါစစ်တဲ့ထားမဝင်ဘူးလို့ငါအဘမဟုတ်ဘူးလို့လာယူဖို့မြောက်ဆိုအဲ့ဒါပေါ့ဟောတယ်ကောင်လည်းဟောတီးတယ်ကောင်လည်းတီးလက်ခုပ်ကမျိုးရှိတယ်နော်လက်ခုပ်ကဟေးကောင်းတယ်လို့တီးတဲ့လက်ခုပ်လည်းရှိတယ်တချို့ကျတော့တင်းစရာကောင်းလို့လက်ခုပ်တီးတယ်အဲ့ဒါတော်ပါတော့ဆိုလက်ခုပ်တော်ပါတော့ဆိုလက်ခုပ်ဝိုင်းပြီးကြတယ်2015မှာအကုန်ပြုတ်ကုန်အောင်လေဟုတ်တယ်ဟုတ်လားပြီးရင်နေတာကြာလာပြီရှိရဥဆောင်ပြီးမဲ့သူမရှိလို့အမလေးကျွန်တော်ထင်တယ်သလား
ဒေါ်ဆန်းစုကြည်နဲ့ NLD ပါတီကိုဒေါ်ဆန်းစုကြည်လည်းပိုင်းတာလူမကြည့်နဲ့ပါတီကြည့်တဲ့ထားတော့ပါတီလည်းသိသိရတာမဟုတ်ပြည်သူလူကနော်တပည့်တော်လျှောက်ထားပြစီဖေကိုဖုန်းကြီးကြည်ညိုလို့ကြော့တာအမှန်ကတော့နောက်ကဖုန်းကြီးကိုဖင်ထောင်ပြသလိုပဲဟိုဘက်မပွေးရင်လည်းဒီဘက်ထိုက်တာအဲ့မှာပြဿနာအဲ့မှာကိစ္စရှင်းသွားတာပဲဒါပဲပြောင်းလဲမှုကလိုချင်ပြီဟုတ်တယ်နော်မပြောင်းတာကြာလာပြီလေကြာလာပြီညောင်းတာဟာနှလုံးသားတွေညောင်းအုံနောက်တွေညောင်းအကုန်လုံးကိုရင်တရားတွေညောင်းအိုးမောင်သားဆိုတော့အကုန်ညောင်းအဲ့ဒီအညောင်းညာတွေပြေးချင်းပတ်ပြီထို့ကြောင့်မို့အတော်ကြပါတော့မောင်မင်းကြီးသားတို့တော်လဲရလဲရပြီမဟုတ်လားโอเคတိုင်းပြည်ဒီတိုင်းပြည်တော့နိုင်ငံသားတောင်ထားနိုင်တယ်မဟုတ်လားโอเคတော်ကြတော့ကိုအေးစင်နေပါသေးတော့ဆိုပြီးတော့သူတို့ကိုကြောက်ခိုင်းပြီးတော့မဲပိတ်တာမှာတခါလဲတညောင်က NLD ဖြစ်သွားတယ်တကယ်အစ်ဟုတ်ချင်မှလည်းဟုတ်မယ်ဟုတ်ချင်လည်းဟုတ်မယ်တကယ်ကိုယုံကြည်လို့အစ်စ်တောင်းနေကြလို့ပြေးလိုက်တာဟုတ်ပြီ NLD ဆိုရတယ်လားနိုင်ငံရေးမပြောဘူးနော်တတိယလို့ပြောတာ6လရှိပြီလို့တော့9လသက်တမ်းရှိပြီသိမပြောင်းသေးဘူးလို့ဝေဖန်လို့တော့ဝေဖန်လာပြီဟာမောင်တော်မှာအဲ့လိုဖြစ်ကုန်ရပြီဟာဒေါ်ဆန်းစုကြည်ကအိန္ဒိယသွားပြီဟာဘသူကဟာတိုင်းပြည်ဆိုးလို့ရတော့ရှိတယ်နူးနူးကြတော့ရှိလာပြီနော်ရှိလာပြီအဲ့လိုနိုးကြတဲ့ချိန်မှာတညောင်ကြီးဆက်ပြီးနိုးကြပါအိမ်မပြောပါနဲ့ဆက်လက်ပြီးတော့နိုးကြပါခေါင်းစဉ်ပေးထားတာပါသမီးပါခုနသမီးညနာမလို့အပြင်ထွက်ဖတ်တဲ့ကောင်မလေးချောချောလှလေးညီအောင်ရဲဝင်းနဲ့ဆိုတော့လိုက်တယ်ဟာသမီးပါလေခေါင်းစဉ်ပါလေတို့တင်ကြောင်မှချီဝင်းရောအမေတော်တော်ကြရဆန်းတဲ့ခေါင်းစဉ်တို့တင်ကြောင်မှချီဝင်းရောလက်ဆောင်ပေးပြီစစချင်းလက်ဆောင်ကလက်ထိပ်ရတယ်ရတယ်စစချင်းတို့တင်ကြောင်မှချီဝင်းရောပေးခြင်းနဲ့လက်ဆောင်ကဒီလိုခွင့်လို့ပါဗျာခဏခဏတောင်းမှနေရမပြောခင်မဆိုရတဲ့ချုပ်ပြီးတောင်းမှထားတာဆရာတော်ကတော်တွေမိကောင်းဖခင်တသမီလိမ္မာရင်ကြီးတဲ့ယဟန်တန်ဃာများကိုကြိုတင်တောင်းမှထားတာတော့တချို့များတန်ဃာတော်တွေရိုက်ပြီးနှက်ပြီးတော့ဖမ်းချုပ်ပြီးတော့မီးလောင်ဘုံနဲ့ပြည်ပြီးအခုထိမတောင်းမှနေတဲ့သူတွေအများကြီးရှိတယ်မလေးတောင်းမှလားခွင့်လို့ပါခင်ဗျာတပည့်တော်ခုသချင်းဆိုရင်စိတ်ပေါက်လာပြီခင်ဗျာအပြောင်းလဲလေးဖြစ်သွားတော့ကိုယ့်ရဲ့ခံနေဆိုလိုက်ရင်ကောင်းလို့ဆိုခွင့်ပြုမလားဗျမပြုလဲဆိုပါပဲဒီကထိုင်ကြီးထိုင်ရတော့လှုပ်ချင်တာလှုပ်တော့မှာကဲဆိုကြည့်ကြအောင်သချင်းကလေးပင်ညောင်ကြီးဒီလိုပဲခေါ်ရမယ်ပင်ညောင်ကြီးမောင်ပြောမယ်ကွရေးတဲ့သူကဘယ်သူလဲဆိုတော့နာမည်မပြောသူသူ့နေရပြောလိုက်ဦးမယ်ငင်းကြံပြီတယ်နော်အဲ့မှာကမြဲစကြမ်းဆိုတာရှိတယ်နော်အဲ့ဒီကမြဲမှာမွေးတဲ့ကမြဲနမ်းမြင့်နဲ့ဆိုတာရှိတယ်သူ့နာမည်ကဗကြမ်းနောက်ကြတော့ထင်ပေါ်ကျော်ကြတဲ့တင်မိုးဆိုတဲ့ကြရာဆရာကြီးဖြစ်လာတယ်သိတယ်နော်အိုးဆရာကြီးတင်မိုးနောက်ထပ်ပြီးအောင်မယ်ဆရာကြီးတင်မိုးဟာအင်မတန်တော့အင်မတန်လှအင်မတန်ကောင်းတဲ့ကာယနိကဗျာတွေအစရေးပြီးတော့နောက်ကြတော့88ခုနှစ်ဘုံတိုင်းကြီးဖြစ်တော့ NLD ဖွဲ့တဲ့ခါကျတော့ NLD ထဲမှာတက်ပြီးပညာရှင်ဆရာတင်မိုးဖြစ်သွားတယ်ဒေါအောင်ဆန်းစုကြည်ကသူ့လေးစားလို့ခေါ်တယ်ဟုတ်ပြီဆရာတင်မိုးအဲ့ဒီမှာရေးရတာပဲစစ်အာဏာရှင်စနစ်ရဲ့ရက်ဆက်ပုံရုပ်မှာပေါ့ပြည်သူလူထုဘယ်လို NLD တခါခမောက်အဲ့မှာခမောက်ပေါ့ကောင်းတဲ့ကြဗျာကြီးလက်ကန်းစာကောင်တတိလုံးပြဆရာတင်မိုးရဲ့ကြဗျာကြောင့် NLD ဖွဲ့ဝင်တွေပါတီဝင်တွေပုံများကောင်းလိုက်တာကြဗျာနိုင်ငံကြီးရောအလှတရားရောအနှစ်သာရရောပုံစံရောဟဲ့သားလေးကြီးလေးဟာချဟာရိုက်တာဒီတိုင်းဆိုပတကြီးစုပြီးတော့ဒေါ်နယ်ထရန့်ကတူမှာဆိုရောက်လိုက်ကြားတာဟောအဲ့ဒီညောင်းသွားပြီအဲ့ဒီမှာဆရာဒီမို့ NLD တို့ခကြရေးတာကောင်းလိုက်တာအမျိုးသားလူကြီးဖွဲ့ချုပ်ကလူငယ်လေးတွေအမလေးပင်နေနဲ့ရောဟာအများကြီးအားကြီးပြီးသွားတယ်
把我讲了说了，里情啊是的，说话下地木再比了，下夜离了来的，主要吧看呀，离公主就是吧说一生搞了，要说啊，这比如来要不的呀，是所以一生要不的，在一些人嘛少数要的，咱们这边啊，半夜冇苗个，叫那里给人的这边旁边过了，哦，一生长呢。講就係啊，即係時用這樣，雞背啊看雞背看呀，呢啲係啊，上年嘛可能也雞背看了15日，咪哩，哎嘛這邊乜乜嘢小輩嚟嘅，這邊判過嚟看咗咯，哈將那裡錄落去，將我話將那裡我喺度阿貝呢，如果阿貝呢話識得個記得啦，嘿，你就快嘛，快點咪說，如果我這裡貝呢，如果咯。這邊個呢，ဝင်သွားပြီးတော့ခြံထဲဝင်သွားပြီးလွတ်သွားတပြီးတော့မိပြီးတန်းကြီးကြင်ခဲ့အဲ့မှာစစ်ကဟဲကောင်ပြီးတာပဲရမယ်ချူးညိုပဲဟာရဲတော့နောက်ကလိုက်တယ်တိုင်လုံးကြီးရှိတယ်သူတို့အိမ်ယူခြံပကြီးဘူးတော့အဲ့မှာပတ်ပြီးတော့ကွဲဟာစစ်သားကြီးရှာလို့မရကျွန်တော်ပြောက်ဟာကျန်တဲ့ရောက်ကြတာကျောင်းသားလေးတွေ30 40လောက်ကကျွန်တော်အိမ်နဲ့ရောက်သွားပြီခန္ဓာကပိတ်ခိုင်းတယ်တယောက်မှမသိတော့ဟာအပြင်မှာကြိုက်ခဲ့တာအိရှင်တိုင်လို့ပတ်ပြီးသူ့ပတ်ဆောင်ကိုပတ်ဆောင်ကျွန်တော်ကြောက်တော့သူကလည်းကွာဒီနဲ့ကြိုက်ခေါင်တွေ့တယ်ဘယ်ရောက်သွားလဲကျွန်တော်လည်းရှောင်းရင်းနဲ့လွတ်ပြီးဟာဆိုဒီဘက်ထွက်တယ်သူကလည်းဒီဘက်ထွက်ဟာဝါပြောဆုံးလန့်သွားစိတ်ကောင်သဘောကဟာကျွန်တော်အိရှင်သဘောမဟုတ်ဘူးမင်းသဘောမဟုတ်လို့မင်းစွတ်ကျင်နေပေါ်ဟာကျွန်တော်အိမ်မှာနေဖက်လက်ကလည်းပြင်းနေဖက်လက်မပေါကျိုင်းပြက်လေးနဲ့ဖောင်းခေါ်သွားတော့ဟာနောက်ကလည်းဘယ်နဲ့ကြီးနဲ့ကြောက်တယ်လေအရက်စော်လည်းနန်းတာပဲကချင်းစသားကြီးလည်းမသိတိုင်းရင်းသားစစ်သားလေးပါရန်ကုန်မြို့သဘောဝင်စီးပြီးဆိုပြီးတော့ဝါရဖြန့်ထားတာအစိုးရကစစ်တပ်ကအာဏာရှင်တွေကအဲ့မှာကျွန်တော်လည်းသဘောဆိုဖမ်းကားပေါ်တဲ့ဟုတ်ပြီချနေနေပါရဲ့အရင်မခံကိုယ့်အကူစီကန်းလို့ဆိုတာကားပေါ်တက်တယ်မှန်တယ်ရတန်ဃာတော်ကြီးပါတယ်ဗျအဲ့လိုနဲ့ကားပေါ်တဲ့တော်လိုင်းပန်းညံနဲ့ခေါ်သွားအိုးမိုးရဆိုဒီပူချောက်နောက်ဟိုကားပေါ်ထက်တယ်အလုံးပိတ်မိုးကဖြင်တဲ့ကြီးကားပေါ်တက်တပြီးတော့ဟာဒုက္ခပဲငါတော့ဖမ်းခါခဏကလည်းမပါစွကြလေးနဲ့ကြောက်ကြပေါ့ဒုက္ခပဲတတ်တော်မနဲ့တူရဲ့ဟာမသေးရသေးဘူးဟာတိုင်းပြည်လူမျိုးတို့စားရည်ရည်သေးတဲ့ဟာမဲအချိန်ကျမှလည်းဝန်တန်လူတွေတက်တရားတွေပေါ်မနော်ကြောက်နေအဲ့တုံနေကြပါမီးပွိုက်ဘယ်မောင်းတော့ဒီတရပတ်ကြီးအပြည့်ချတယ်ရှေ့ဟောတော့မှောင်းနေတာဗျအဲ့ဒါဝုန်းနှစ်ယောက်သုံးခုံချလွတ်သွားတယ်ဟောဆိုဘေးကအော်ပြီးရလားမီးပွိုက်ခုံချလွတ်ပြီဟာဟုတ်ပြီနောက်တနေရလွတ်သွားကြပြီနှစ်ယောက်သုံးဟာအဲ့မှာတွေ့ရလေအချမ်းရကဲဒီခါတော့ငါလည်းခုံချတော့ကားတော့ပိုင်းကြီးတွားတိုးနေလိုက်ပြီးတော့နောက်ဆုံးကနောက်ကမီးလည်းမထုံးစိတ်ကလေးငါးစီးအဲ့မှာသူတော့ဘေးမှာတယောက်ရောက်လာလက်ချင်းချိတ်တယ်သူနဲ့တွဲပြီးတော့ဦးစင်းတစ်ပါးဖေရပြီးတော့တန်ဃာတော်နဲ့အကျိုးပေးဟာကြည့်တော့ဟာတခါကြီးဟာဦးစင်းဘယ်သူလဲမသိဘူးဒါနဲ့လက်တွဲမိပြီဦးစင်းသိတယ်နော်ရရင်ခုံချဟာဦးစင်းအဲ့ဒီကြံတဲ့ပေါ်တခါရဲ့ကဲဆရာကနော်ဦးစင်းရက်တော့မယ်ဆိုရင်ပြီးတော့1 2 3အချက်ပေးမယ်တခါမပေးနဲ့ကျုပ်ပေးမယ်ရက်တော့မဟုတ်ဖြစ်နေပါပြီဦးစိကဲပထမဒုတိယတက်တရံပြီးအမေကလည်းအချက်ပေးတာကကဲခုံချဆိုဘုတ်ဆိုနှစ်ယောက်သားခုံကြတာအင်းစိန်ထောင်ဘူးကတဲ့ပါသွားရောတဲ့တိုက်ပြီးခံရရောထားပါတော့လွတ်လာရောထားပါတော့ကျွန်တော်ကရေပိုင်းလာပိုင်းလောက်ပါအိုးပြန်ထွက်လာလဲချီနေထားပါတော့ဗျာဒါတွေမပြောတော့ပါဖြာစချိုးပြီးတော့ပရိစိတ်ကအမေအဲ့ကျမှဘာသာကြီးတွေကိုင်းကြတာတန်ဖို့ဒီ9000ရတယ်ဘာမှတ်နေလဲ9000ပြည့်တဲ့ညမှာလွတ်တာမလေးအဲ့လိုထွက်လာပြီးတော့အဲ့ဒီတဲ့ကူကအဲ့လိုဖြစ်တာပေါ့လေထားပါတော့နော်ဟာအဲ့ဆရာတင်မိုးအဲ့လိုဖမ်းခါလွတ်ပြီးဆိုပြီးတော့ထောင်မှုရောမှပြန်ဆွဲထည့်ခုနဆရာတင်မိုးကြီးနောက်ကြတော့မနေနိုင်တော့ဘူးတင်မိုးဆိုတဲ့နာမည်အသုံးပြုခုမြခကြရတဲ့အသုံးပြုမရတဲ့ခါကျတော့သူကသမီးရဲ့အိမ်တော်ရှင်ရှိရမင်္ဂလာဆောင်ဘယ်လ်ဂျီယမ်နိုင်ငံပြီးအဲ့ဒီကနေပြီးတော့ဘယ်လ်ဂျီယမ်နိုင်ငံထွက်တော့ passport လျှောက်တာ passport ကဘယ်လိုလျှောက်လဲဆိုဘာကျန်းဆိုလျှောက်တာသူ့နာမည်ရင်း
哈，把家说了，把家没光是背着，说话了不累的，好了呀，别摸妈妈对不？哎呦，也是的呢，也是的老二的呢，到20岁数呀，还没地说话呀。白天说那个哎呢，美利加多好比 OK， 或者送到下边。哎，你三天没发呀，民讲革命。အဲ့ဒီကမြဲစကြံအဲ့ဒီမှာမွေးဖွားတဲ့ကမြဲကိုအေးကျော်ဆိုတဲ့တရှိဆရာတယောက်ရေးတဲ့တခြင်းဘာလို့ပြောချင်တာခုမှရောက်တယ်ဟိုရောက်ဒီရောက်တော့ဝေးအချင်းလေးလေးနဲ့ကြည့်လို့အောင်နောက်မှဆရာချင်းနိုင်စိတ်ပညာပြီးတော့ဘုသူကိုကြီးပဲချင်းတဲ့လေ9နိုင်လားဟမ်ဟုတ်ဘူးလေဟိုဆရာချင်းနိုင်ပြရမှာလေလူလိုမရမဒါလို့နောက်လူအများငဲ့ရမယ်ဟမ်ဟုတ်ပြီအဲ့လူပြရမကြမ်းမတာမလို့အောင်ညာသားမယ်ဘုံကြီးချင်တယ်ဆက်ချင်တယ်အဲ့ဒီမှာကမြဲကိုကြီးကျော်ရေးလိုက်တယ်လင်းခေလူတွေအတန်ဆက်လိုက်တယ်ကောင်းလိုက်တယ်ကမြဲကိုကြီးကျော်အညာသားမြင်းကြံသားကမြဲသားလူပြိုကြီးကုန်းရွာရောင်းပြီးတော့နောက်ဆုံးနွားတိတ်ကုန်းထဲမှာဆုံးနေတဲ့ကမြဲကိုကြီးကျော်အိုးတောင်းတော်ရွှေဘိုပါလို့တခြင်းမျိုးတွေအဲ့ဒီလူကြီးဟဲ့တခြင်းတန်ကြောင်အတွက်လက်ဆောင်အလုံးနဲ့ဆိုင်တယ်ဒါလည်းလေတခြင်းနာမည်ကအလုံးသိပါတယ်ပန်းကြီးပန်းတိုက်ပြီးတယ်နော်ရတယ်နော်လာဆိုရမှာဟုတ်တာပေါ့ဗျာပန်းကြီးပန်းတိုက်ပြားကလေးတွေကဟိုးဝေးလံခေါင်ပြီးနေရာကွာပြီးတော့ဝူကြီးစုပ်ပြီးတော့သူတို့ရဲ့ပန်းကြီးပန်းတိုက်ကြီးဒီပြောင်းကြီးမှာဝူကြီးကြီးထည့်တဲ့ကြောင့်ကြီးထတာဒါပေမဲ့အဲ့တချင်းကဘလောက်တာသွားလဲ3ပိုက်ပဲရှိတယ်ဘလောက်တာသွားလဲဘလောက်ထိအောင်လဲဆိုတာလေးအဲ့ဒါလေးခံစားကြည့်ကြရအောင်တန်မိုးချပြီးတော့လေးစားစွာခံစားကြည့်ကြရအောင်ဘာနဲ့စလဲခုနပြောတာမှန်တယ်ဗါရဲ့ဘယ်စလဲချီလေရဲ့ချီလေဤမြေမဟိုတောင်လန်းပြန်တန်းလို့သာချီပါလေလေညိုချူကဲမိုးဆွာလိုက်တာလေချူဟာဟိုရီလူဝိုင်းဆူလာပြိုအိုအုံကရဟာချီရဟိပြားလေးဟိုးဝေးတောင်လားလေအညို့ချူကဲမိုးဝိရီလူဝိုင်းဆူကဝိရီလေးတွေစုပ်ပြီးတော့ဟာပြားလေးဒီကလေးကြီးကြည်စားမိခင်ပြောင်းကြီးကမြတ်ပန်းရကုန်မြတ်ပန်းရကုန်မြတ်ပန်းရကုန်ပြန်လာဟဲ့အသွားဟာလာလို့ဟာဒီကောင်လေးတော့အားပေးကြတာလေပြန်သွားတဲ့ပြားရှိတယ်အသွားရှိတယ်ဝူကြီးသွားဆုပ်တဲ့ပြားဝူကြီးဆုပ်ပြီးပြန်လာတဲ့ပြားဟာအားပေးကြတာတယောက်နဲ့တယောက်အကိုကြီးအပြန်လာဟဲ့ညီလေးအသွားဟာအပြန်လာဟဲ့အသွားဟာလာလို့ဘယ်ပြားမှာသစ္စာမဖောက်ဘူးဝိရအပြည့်စုံတာအဲ့ဒီကကျွန်တော်လူစားထိုးကြည့်မရှိတော့ဘူးနှစ်ကောင်ပဲပြန်တော့တယ်နောက်ဆုံးမောင်းတာချိုးဝိရသွားစုပ်ပြီးဖြူးညူကြီးကပြန်လာပြီဝိရစုပ်ပြီးတော့ဟဲ့ညီလေးအပြန်လာအသွားကူကြီးဟုတ်ပြီအေးကွယ်မောင်းတာချိုးဝိရစုပ်လာတကောင်းမှမတွေ့တော့ဟာလစ်ပြီဟာငါမိမဘူးတော့ငါအစိတ်သား20သားစုပ်ခဲ့တာ30သားတော့ဒီညာလေးခဏထားပြီးခဲ့ဦးမှပြန်လာတော့မှမဲအဲ့တမောက်မှဆိုအဲ့ဒီအစားပေါ်တာကိုယ့်အတွက်ကိုချမ်းသာမောင်သားချိုဘယ်တော့မှအဲ့လိုမလုပ်ဘူးပြန်လာဟဲ့သွားဟာပြီခောက်တုံလူလာကူကခောက်တုံလူလာကူကဆိုင်ဖို့ကြုံစလိုက်တာအလုပ်တွေလုပ်နေကြတာလေကိုစီကုံကတာဝန်နေလေလူကြီးတွေလူငယ်တွေလေကျောင်းဆရာတွေဆရာမတွေတပည့်တွေလေဆရာတော်ကြီးတွေသံဃာတော်တွေလေစာချသံဃာတွေနဲ့စာလိုက်ပါဟိုးတောင်းနေချင်းနေတဲ့အပြန်စားဟာကောင်းလိုက်တာပြန်လေတောင်းလန်းကြီးကြော်ကပြန်စမ်းကြပါကိုအပီးတဲ့ကြားလေးတွေတောင်းလန်းကြီးကြော်ကဟဲ့ပြန်စမ်းကြပါကိုဒါပေမဲ့ဦးပဲပြန်စမ်းနေရဲ့အပီးတဲ့ကြားလေးကသတိပေးသေးတယ်မုလီစာရိုက်ဟုတ်လားအဲ့မှာထအောင်ကြသေးတယ်မလားမုလီစာရိုက်ပေယူလိုက်ပါပန်းကြီးပန်းတိုက်ဆောက်ကြပါလေကိုအိုးမင်းဘလောက်ကိုဝီဆိုကောအတောင်မအဘလောက်ကောမိုးလေမသာပဲနဲ့တောင်ညချောင်းကကြပြီဆိုရင်မင်းဒုက္ခရောက်မယ်နော်ဟဲ့မိုးလေသာရဲ့ကြည့်ပြီးပဲဝီဆိုတေချာပြန်လာ
မိုးလေသားခဲ့သယူလိုက်ပါပိုင်းပါနဲ့ဆောက်ကြဟဲ့အိုးကောင်းလိုက်တဲ့တတိယပိုက်ကတောင်းတန်းကြီးကျော်ကဟန်ပြန်တန်းကြပါကိုလူတွေကိုလည်းပြောထားတယ်ဗာတောင်းတန်းလေကိလေသာတောင်းတန်းကျော်ဆန်းပြီးပြန်တန်းကြပါအဝိဇ္ဇာတောင်းတန်းပြန်တန်းကျော်ဆန်းကြပါစိကံမဲ့မှုတောင်းတန်းပြီးပြန်တန်းကျော်ဆန်းကြပါကျော်ဆန်းပြီးတော့ပြန်တန်းကြပါအိုးခုနကအတ္တမမောဟအဲ့တောင်းတန်းကြီးကိုကျော်ဆန်းပြီးတော့အိုးလူတွေပြန်တန်းကြတောင်းတန်းကြီးကျော်ဟန်ပြန်တန်းပြီးတော့ဝိရည်စုဝိရည်စုပ်အဲ့ဒီကျွန်တော်တို့ပြောနေတဲ့ဒီမိုကရေစီဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ကြီးဖြစ်အောင်ကျွန်တော်တို့ဝိရည်တွေစုပ်ပြီးအဲ့မှာထဲကျွန်တော်အဲ့လိုဒီသဘောပေါက်တဲ့ဒီတခြင်းကိုကောင်းလိုက်တာနည်းနည်းအပြင်းထူရင်ကျွန်တော်ဒီတခြင်းဆိုတယ်တောင်းတန်းကြီးကျော်ကဟန်ပြန်တန်းကြပါကိုဟိုဘက်ပြန်ငယ်ပြတ်တယ်ဟာအကုန်လုံးပြရည်ရှူးလို့ပြောတဲ့ကောင်ကြီးပြာကြီးမောက်ကချိုပြားမိတ်ဆွေတို့တကြောင်ပြားလေးဆရာတော်ကလည်းလို့ပြားရဟန်းဘယ်လိုပါဗျာပါတယ်ဘာသာသာသနာအမလေးအကုန်ဟာတက်နေဘက်ကနေဒီတောင်းတန်းကြီးကိုကြော်ထားပြီးတော့ပိုင်းကြီးပန်တဲ့ဆော့မယ်သူသချင်းတွေကပိုင်းကြီးပန်တဲ့ဆော့ပြားအောင်ကြီးကျွန်တော်တို့ဆော့မယ်ပိုင်းကြီးပန်တဲ့ကအခုပြောနေတဲ့ Federal ကြီးကြဒီလိုစီနိုင်ငံတော်တရားမျှတလွတ်လပ်ခြင်းနဲ့မတူတဲ့နိုင်ငံတော်ညလူခတ်သိမ်းငင်းကြမယ်နိုင်ငံတော်ခွင့်တူညီမျှဝါရထူးဆင်းတဲ့နိုင်ငံတော်ပြည်တော်စုမွေမျက်တည်နာစီဒိဋ္ဌာပြုဆိုဒုနိုင်ငံတော်ဟဲ့ကဘာမတိမာပြီဒါတို့တို့မပိုင်နဲ့မြေတို့မဆိုင်နဲ့မြေဖြစ်ကုန်မှာမသိဘူးဒါကြောင့်လေသမားတွေပြန်တောင်းနေကြအခုပြန်ပေးနေပါပြီအဲ့ဒါကြောင့်ဒီဆောင်းမယ်စာပြီးဟောပဲဘာကြောင့်လုပ်ကြလဲဟာရားလို့လုပ်တာဒီတကြောင်ကလည်း association ကလည်းအေးထည့်လိုက်တော့နော်ရားလို့လုပ်တာဘာရားလဲအရေးရရတာမဟုတ်ဘူးချိန်ရတာမဟုတ်ဘူးနှလုံးသားရတာအုပ်တော့ရတာအဲ့ဒီအရာကိုပုတ်ပြီးအရာဖြေပြီးတော့အရာတွေပြီးတော့တကယ်လူဖွဲ့စီအကောင်းစားတည်ဆောက်ဖို့ကျွန်တော်စာပေဟောပဲလုပ်နေတာအိုးကျလက်ဖာကျွန်တော်၄ယောက်ပဲ၄စရိတ်ကားချတဲ့အဲကမ္ဘောဇလဲရမဟုတ်ဘူးတရားကို6,000ကျော်ခေါင်းကောင်းလောက်ရှိတယ်4ယောက်မလေးကျွန်တော်ကူကပဲလေးပါသေးတယ်ကျွန်တော်အကူမရှိလို့မရလို့ဘုကောင်မလေးခတ်ထက်ကလည်းရေးတယ်ရုပ်ရှင်ရကြီးတော့ခေါ်လို့မရမဲသူပဲကြီးရတကယ်တရားနဲ့လွတ်လပ်ပြီးတော့တကယ် justice freedom equality တရားမြတ်စွာဘုရားရဲ့အဆုံးအမညီကျင့်ဖို့တဲ့အညီအဲ့ဒီသာငါတည်တဲ့နိုင်ငံတော်ကြီးလူဖွဲ့ကြီးဖြစ်အောင်ကျွန်တော်ကြိုးစားတည်ဆောက်နေကြတာစီကံတွေပြဘာတွေပြအကုန်အဲ့ဒီအတွက်ကျွန်တော်လုံးလုံးနေကြတာအလကားနေပတ်စံနေကုန်ပြခံပြီးခေါ်ဟာအပြင်းနေဟာကျိုးလို့ဆင်မော်တက်လာပြီးဟဲကျောင်းသားချိုးဟဲမဟုတ်ဘူးအဲ့ဒီအတွက်အလုံးလုံးနေကြတာအခုထိုင်နေကြတယ်ကြည်စမ်းကျွန်တော်အားနိုင်တာဘယ်ဖျားစားထိုင်အိုးဘုံကြီးဆိုပြောတော့မလားကိုယ်ငယ်လေးပြောတော့မလားအုပ်ချုပ်မှုလေးကျွန်တော်တူကားလို့နေတာပါကျွန်တော်ဟာ6နိုင်လောက်ကြီးစထည့်တာမဟုတ်ဘူးလား9နိုင်လောက်ကြီးညောင်းပြီပေါ့ကျောင်းတွေမလာဘူးလားကျိမ့်မှာပေါ့နာတာပေါ့နာတယ်မဟုတ်လားအဖေကပြန်မရကျွန်တော်ကညှိနေတာကျွန်တော်ကလာလို့ပြောတယ်လို့တော့လည်းအစိုးရလိုဖြစ်နေတစ်ဖက်နဲ့တစ်ဖက်ကြီးကမကြိုက်ဘူးဖြစ်နေအခုလည်းဆက်ပြီးအဲ့ဒီတိုင်းပဲဖြစ်နေတာဒါတော့မတတ်နိုင်ဘူးပြောရမှာပဲကျွန်တော်ဆိုင်ဆရာတွေကဟိုးစစ်ဆိုးလက်ထက်တော့လည်းထောင်မကြောက်တမ်းမကြောက်တော့အဲ့လိုလည်းမကြောက်ပြောရင်းနဲ့ကြာသွားတာပဲထားတော့ပြောတာပဲမောက်သားချိုပြောတာပဲအိုး OBJ ပြောတာပဲ OBJ ဘယ်တော့မှပြောရင်ဖာလဲပြောနေမကဘူးကာတွန်း OBJ သိတယ်နော်အိုးကာတွန်းမှာရေးတာဦးသိန်းစင်ဆိုးကတက်ခါတာ2017မှာဘာရေးလဲဆိုတော့ဘောလုံးဝဲကာတွန်းရေးတာဘောလုံးဝဲမှာအစိမ့်နဲ့ညီရှိအောင်လားဖက်ချင်တဲ့ကောင်ကိုအလီပြိုက်တယ်ဝင်စီတဲ့ကောင်အစိမ့်ပြိုက်တယ်ကျွန်းနံပါတ်ရှင်သေးတာလေ23အလီကောင်ဖက်နံပါတ်5အစိမ့်ဟုတ်ပြီ23ထွက်နံပါတ်5ဝယ်ဟုတ်ပြီ OBJ အဲ့လိုကြီးတယ်18အလီဟုတ်ပြီကျွန်းနံပါတ်18ထွက်9အစိမ့်ဝယ်လူချင်းလေဒါနဲ့ OBJ ကတော့ကြဘယ်လိုဖြစ်တာ18ကထွက်တာကျွန်းနံပါတ်18
为啥要？那么购物车来搞什么对？咱们系的，那么购应有改开来搞的。说实际出比了，购物比了，不会变为多的。大多的咯，没落伍咯。那好呀咯，没水路，这种啊，这肯定是那个沙杯没水的。大多你沙杯的不记得呀？俺那个好嘛啥没水，爸妈说完了没想错了呗。我那时候呀，把它啥，大多是500张错了个嘛。另外就是500张里，对的呢，那都没有价那对的。好老阿弟咯，那个一家中的一老阿弟咯，乌鲁说啊，表的，才500张对了嘛，600来呀，像这种说，看好干路了，说我老嘛呗，比如路别个一打，慢点别个一打啊，500张，不老的路的慢的，500张了，3万里面几家中那么几万，阿你呢，我就搬呀，我就经历，啊，你不讲，谁嘛搞忙的啊，麻烦的，老个你才另外要讲明白，现在你也改的哦嘞，我想看的话。你搞到一秒，等你的卡，没有阿的，安那办那，累比啊，有好啊，为什么？那面，对吧？来着的，那面，你都搞的阿龙口面、带面、卤面、一般面都加到黑大呗，500张。我这年了，这年了嘛，各种下里表现的都来这些讲来的嘛，所以人家看见里表个文了，比如，所以人家是。下来，大部分也不一样来的，从那玩看的，像表里大部分的，你妈那个就是这部分也不一样的，可容易看呐，大多，没事的，这批东西然后留下来咯，阿么哩，个别菜的哎在没，好多啊是的，就那比如是把你那些那有些嘛，阿么哩哎嘛忙一了嘛，但好怕嘛，人家嘛啦，半个澳洲才有的啊，个别东洋的几个人，那好怕嘛，人家来不上的，半个澳洲才有的，或者这个别什么啥了。个个好怕嘛，人家嘛啦，哎个澳洲才有的，怎么没对吧？我家他吧，哎个没有，就那哎个那里啦。哎，就当接下来路下来青哦，大家差不多从路边哦，还有个米路嘛路，吹马路，哎，大了你不掉嘛没事掉了啊，那路说俺你都来背啥子？这开多的话，就你超市过，你也按那看那东西不？所以说，怕你有些人讲，古人俺们嘛，各种那些，比如说在西没有些，一个你land那个标的，一个land的路啊在西的，每年一来路的，老是说哪里些的嘛，那个我听没看过，比如说外省人呢不知道嘛，他也皮不贵，还是这样，那可没听呢。比如说古人里面嘛，可以买票。我说有些人嘛，古人看的嘛，比如说啊，没有家配木路，有啥配没？这是小配没？没有嘛票，你里面那个有嘛，标嘛票，错嘛票，给你们那里少嘛票那里，为什么那里没有啊？没有这种关系的嘛？像阿大一样嘛，我底下背了嘛，来上面好怎么了？回来的，我真了，咱们莫来底下下。就有看到的说，嘿，没有不是一家，背了嘛那个，现在拿从那老木了，背里上看了吧，没有不，都在么光上来看多没？应该是没嘛背来没，没，该，心里记不着，要他3秒岁呢，就给你那主人呢，现在进来我再背啊，要背的嘿，要回来。啥背后给我说了，那个一家不没包，都说那个一把嘛。他今年俺那个今年那个就要批不了，批没那个，我人家没别个里没有，要么包那个一，都说嘞，那个一家我都没，那个一个标不标？
စာပေဟောပဲဆိုတာဂီတဟောပဲပုတ်ဘူးတို့တော့လေလိုအပ်တဲ့နေရာတချင်းဆိုရလိမ့်မယ်ဘာလို့ဖြောပြင်းနေနေမဟုတ်ဘဲနဲ့သဘောပေါက်အောင်လို့စာပေဟောပဲဆိုတာလူရှင်တော်တွေတက်ပြီးပြက်လုံးထုတ်တာမဟုတ်သူတို့လည်းကောင်းပါတယ်တို့တော့လေလိုအပ်တဲ့နေဟတ္တရတ္တပါလိမ့်မယ်စာပေဟောပဲဆိုတာတကယ်ဓမ္မဂတိကဆရာတော်ကြီးကဟောတဲ့တရားပဲဟုတ်တို့တော့လေဗုဒ္ဓရသော်ဖျားရဲ့တရားတော်ကိုးကားတဲ့နေရာကိုးကားပြီးတော့ပြောရလိမ့်ဟောပြောပွဲထဲမှာအဲ့ဒီဒိဋ္ဌိတွေပါတယ်ကျွန်တော်အဲ့ဒီဒိဋ္ဌိတွေအားလုံးခြုံပြီးတော့ကျွန်တော်လုပ်လာတော့အမြင်ကတ်တယ်ကတ်နေပြီကျွန်တော်ဘယ်လိုမှလုပ်ရလို့လားလှုပ်ထားတာကျွန်တော်သိတယ်ကျွန်တော်ဘယ်လိုအမြင်ကတ်လဲဆိုတာကိုသိတယ်ဒါပေမဲ့ကျွန်တော်လုပ်တာကမေတ္တာတရားအခြေခံပြီးလုပ်တာနားလည်မှုစာနာမှုနဲ့တကယ်တိုင်းပြီးအဲ့ချစ်တဲ့စိတ်ကြီးနဲ့လုပ်တာကျွန်တော်တအားချစ်တာအိုးတစ်ပင်လေးချစ်ရေနှောင်းလေးချစ်တောတောင်ချစ်မင်းကအနောက်ကယူကတော့ရှိုးလေးချစ်အမလီဆွီမင်းလေးချစ်ထနောင်းမင်းလေးချစ်မကြီးမင်းလေးအကုန်ချစ်တာဗျာချစ်လိုက်တော့မှကောမလီချိုးရလာပိုးချစ်မဲတကယ်ကျွန်တော်တို့မှာမေတ္တာတရားရှိပါတယ်တကယ်ချစ်တာမေတ္တာတရားကြီးအဲ့ဒီလိုနဲ့ကျွန်တော်တို့ဟောပြောနေတယ်ဖြစ်တယ်ကောင်းပြီကိုเจ้าကပြောတော့တခြားကြောင့်ပြောကြဆိုကဲကြပြာတပုတ်ရွတ်မယ်ပြီးတော့ဇာလန်တပုတ်ပြောမယ်ပြီးရင်ဆင်းမယ်နော်ကြားရင်တန်းစစ်ကြမှာဆိုရတယ်ခိုင်ကဖြစ်တတ်တယ်အဲ့လိုကြပြာကဘုသူကြပြာလဲဆိုတော့မလိနိုင်တာအဲ့လိုဖြစ်တယ်မနေ့ကဖြစ်တယ်ဒီတရားဘာလဲမသိစူးပါထားဘယ်လိုကြလဲဆိုတော့ဒီနေ့သမားကြီးဥထင်ကျော်ရဲ့အဖေဆိုင်မလို့ရခဗျာဆိုင်မလို့ကဗျာလည်းမယူဘူးတယ်ဆိုင်မလို့ကအာနာတာမကြိုက်ဘူးသူ့ကိုကအာနာတာကိုကိုသူကအာနာတာကျွန်တော်မြန်မာကြီးကအာနာတယ်နော်အမလီအာနာလိုက်တာကျွန်တော်ဆိုအာနာတယ်အကုန်လုံးအပြန်ကအာနာနေကြတာကိုကလက်ဖက်ကြီးကြိုက်ပါရဲ့နဲ့ဟိုကကော်ဖီတိုက်တော့အာနာနဲ့ကြိတ်မိပေါက်ပြီးခဲ့တယ်ကိုကခါနေပါရဲ့နဲ့စားတော့ပေါင်းလားဆိုတော့အာနာနဲ့မစားဘူးကိုကစားထားပဲနဲ့ကိုကကျတော့အာနာနဲ့စားပစ်တယ်ဟာအဲ့လိုအာနာပြီးတော့ဖြစ်တာဆိုင်နေတော့မကြိုက်ဘူးအဲ့တော့သူ့ကိုကအာနာလားကိုကိုသူကအာနာလားအာနာလေတော့အာပါသွားအာပါတော့အာပါပြက်တော့မှောက်ရဲ့လက်ပစိုးလက်ကွဲဒူးလက်ပြက်မှောက်ရဲ့လက်အဲ့ဒီမှာအာနာကြီးရဲ့အကျိုးပဲဟာအာမနာပါနဲ့အာနာတဲ့ဆိုတာကပုံကွယ်တဲ့သဘောရှိတယ်ဖုံးကွယ်တဲ့သဘောရှိတယ်အာမနာနဲ့အပြက်ဆိုင်မတော့အဲ့လိုယူဦးတယ်ဥထင်ကျော်ရဲ့အဖခင်ကြီးဆိုင်မတော့အိုးသူ့နာမည်ကြီးကဦးဝေါ်ငယ်တော့ကမောင်ဝေါ်အသက်ကြီးတော့ဦးဝေါ်ကလောင်နာမည်မင်းသူဝေါ်အသက်လေးနည်းနည်းရတော့ဆံမကြီးနဲ့ညားတဲ့ခါကျတော့သူ့ကိုဝေါ်လို့ဆံမကြီးကခေါ်တယ်ကျွန်တော်လည်းမျက်စိတွေလဲနေမိမရဲ့ရုံကြီးကိုဝေါ်ကိုဆရာကြီးဘက်ကိုလှမ်းလှမ်းကြည့်ရတယ်တိတ်ချဖို့ကောင်းတဲ့ဆရာကြီးဆရာတော်ကြီးဆရာမင်းတို့ဆရာတိုက်ဆိုးအိုးကျွန်တော်ရဲ့ဂုရုကြီးတွေပါအဲ့ဒီအနန္တောအနန္တ၅ပါးကြားဆရာမင်းဆရာသင်ဆရာဂုံကျေးဇူးနဲ့ကျူးညူကြီးအဲ့လိုပြောနိုင်နေတာပါရင်းနိုင်နေတာပါတကယ်ဆရာကြီးတွေပါဆိုင်မင်းတို့အာနာကိုမတိုက်တဲ့ဆိုင်မင်းတို့ကကြပြာတပုတ်ရေးလိုက်တယ်အဲ့ဒီကြပြာကမတ်လတော်ဟန်ကြီးကိုဂုံပြုတဲ့ကြပြာသူလိုက်လို့တိတ်ပြီးတော့အတုံးလိုက်တိတ်လိုက်မရေးဘူးဆလှပပရေးလိုက်တဲ့ကြပြာလေးကကြပြာကောင်းစဉ်ကသူ့ပါတန်းနဲ့သိရတယ်နော်ကြားဘူးလေသူ့ပါတာဘယ်သူ့ပါတာလဲနားထောင်ကြည့်ရအောင်သူ့ပါတာဘယ်သူ့ပါတာလဲဟုတ်မင်းနာမဘူးသူ့အောင်ပြောနေတာကတိချလိုက်ရင်သာလူကလိုက်လာတာဒီကြဝေးပြောတာသွားတတိယခဏတော့သတိပိတ်တယ်သာလူတွေမလိုက်နေတဲ့ကြုံမှုတွေဥစဉ်တစ်ပါးတဲ့ဓမ္မဂတိကသိကောင်းလာတဲ့ဟောပြောကိုကျွန်တော်လည်းကြုံမှုတဲ့မြောင်းမြတုန်းကကျွန်တော်အထုပ်ပတိဖတ်တာချီဦးညိုစီပဲနဲ့ကဘာညာပြောလူခါ၎င်းချီဦးညိုစီစာပေများရေးစလေရန်ကုန်မြို့တွင်မိသားစုနှင့်အတူနေထိုင်ရရှိပေတော်သတည်းပိဿရသာဓုခါဦးတဲ့ငုတ်တုအာသဆိုင်ဤကြကိုလည်းပြောဦးတယ်ခင်ဗျာသတိချတယ်သိမလုံးနဲ့လေဘာကြောင့်လဲအိုးတခါကဓမ္မစီကကိုလိုလေးပြောတယ်ကောင်းလိုက်ကြအတန်ကလည်းမြရှင်နဲ့ဖန်လေးနဲ့အိုးရက်မကင်မနဲ့ရက်လည်းမထောင်ရက်လည်းမလဲ
အဲ့ဒီမဗရာဗရာစာရီလင်းကူရာသာမွေကြိုက်သားကလေးဆွန်ချီသားကလေးရည်နဲ့ဒီပဲကန်းရောက်တော့အကုန်လုံးလက်လို့ဆုံးရှုံးအသေးတွေကိုယ်အိုးဆွေမျိုးသားချင်းကလည်းအဲ့ဒီမှာမိလောင်ပျက်စီးအစစရရဘဝမှာအကုန်လုံးပျက်စီးဆုံးရှုံးသွားပြီးတော့ထိုမတ္တရာလေးစီအသေးတွေကိုယ်ပြီးတော့လုံးဝအုံနောက်တက်တက်ခါပြီးတော့နောက်ဆုံးယူသွားပြီးတော့ထမိန်ကိုကွင်းလုံးချချွေချလိုက်လေတော့တည်းပြိဿကလည်းသာသူများအချက်တွေကျိုးမဲ့ဖြစ်တာကောင်းပြီကွာအမျိုးသားတွေအတန်ကပူကြည်တယ်ပြောတယ်မျက်စိလည်းမြင်အောင်ပြီးတော့ချတယ်အဲ့တော့ခုနကကိုယ့်ဘောကိုမေးဖို့ဖြေတာဆိုင်ပြီးတော့သူ့မှာလားဘယ်သူ့မှာလဲမဖြေနဲ့တော်လာရင်မှာဂျပန်နေဆုတ်သွားပြီလိုက်တိုက်တယ်ဟာအဲ့ဒီဂျပန်ကို BIA BDA ဘုရားဆန်းအဲ့ဒီမှာရွာနေလိုက်တိတ်တာလည်းရှိကောင်းလေးတွေပျောက်ကြားရဲပေါ်လေးတွေရရမီလိုမောင်းနဲ့လက်နဲ့မီလိုမောင်းနဲ့ဟာယူနီဖောင်းလည်းကောင်းမရှိလက်ပတ်လေးပစိုးလေးနဲ့စွတ်ကြလေးနဲ့ချွားတယ်ဟေးဂျပန်ကဆုတ်သွားတယ်ဂျပန်ကဒီတိုင်းမဆုတ်ဘူးမိုင်းထောင်သွားတယ်ဟာမြင်းမြို့မိုင်းအဲ့ဒါတွေကိုဆံမင်းတို့ဖွဲ့လိုက်တယ်သူ့ပါဏံကြပြရဲ့အစကသူတို့အဆုတ်ထားခဲ့ပြုတ်ပြီးဘုံလုံးတိုက်မှမောင်းပြုတ်ကြားကိုရွာသားရွာသူမေးကြမြူပြီးဥရမ်းကိုထားတော့ဒီလိုက်တိုင်နဲ့ဘုံနှင်းပြီးတော့ဝုန်းဆိုချပေါက်တာကြပြလဲဖြစ်မိတာစစကြီးကိုဘုံပေါက်တာပဲဟာကောင်းလေးဘုံကြီးသူတို့အဆုတ်ထားခဲ့နေပြီဘုံတိုက်မှမောင်းပြုတ်ကြားဟာရွာသားသူမေးကြမြူပြီးကောင်းလေးဘုံနဲ့ထိပြီးသူကြီးကြကုန်ပြီဟာတိုက်ရည်ကြီးကိုနင်းပြီးလားအဲ့မှာဟာကြောက်ကြတက်သားလေးဟာတို့ရွာကကောင်းလေးဟာအကုန်ဝဲအောင်လာပြီးကြီးကပို့ထားပြီကြီးမောင်သားချိုးပေါ့လေတန်တယ်ကိုတို့ညီကိုရမထဲလို့ဟဲ့မေးတယ်ဘယ်လိုအမောင်ပြောကြချစ်သူအဟုဘာများမှာခဲ့လို့တနည်းမေးတာချစ်သူရှိတယ်ကောင်းကြီးမှာအဲ့တော့ကောင်းကြီးဖြင်းငယ်ကကျင်းမြမိကမှတ်ကိုခွင့်လို့ခဲ့ကြောပြောပါလိမ့်ဟိုင်ဒါပဲပြောနိုင်တော့တယ်ကျွန်တော်ခွင့်လို့လိုက်ပါပြီသူစုံမဲ့တဲ့သူနဲ့ကျင်းဖက်ပြီးတော့နေခဲ့ပါလိမ့်တော့ကျွန်တော်တော့သွားတော့ငယ်ကချင်းမြမိသက်မှတ်ကိုခွင့်လို့ပဲကြောင်းပြောပါလေဟုတ်ဟာမပြီးဘူးမေးသေးတယ်ပကြီးဥကချိုးအမောင်ပြောချင်မိဘအားကိုဗာများမှာတဲ့လူသမီးဟဲ့ချစ်သူပြီးတော့မိဘကောင်းလေးအလုပ်ကလေးချီလို့မရအောင်လည်းဝမ်းချီပြတဲ့ဦးကြီးတယ်မွေးစီမိခင်မွေးပါကင်းဦးတင်ကြကြောင်းပြောပါလေဟုတ်ပြီကွယ်နောက်ဆုံးမပြီးသေးဘူးအမလေးမင်းနေတာအမောင်ပြောချတိုင်းပြည်အားကိုဗာများမှာခဲ့လို့တနည်းဟာကြီးကျယ်သွားပြီကျွန်တော်ဆက်မဖတ်ရင်ကောင်းလေးပါပြင်မလဲကျွန်တော်စောင်းလေးပြပြီးခဏစဉ်းစားတယ်တိုင်းပြည်သူဘာမှမလဲချစ်သူမှာခဲ့ပြီမိဘမှာခဲ့ပြီတိုင်းပြည်ဘာမှမလဲကောင်းလေးခရီးလက်ခရီးဗါလဲခရီးမတ်လက်ခုလက်တွေကိုလွတ်ဆောင်ခွာခွဲရပါလိအာနာကေကြောင့်ပြောပါလေအမလေးကောင်လေးရဲ့သူကိုလိုရုံးလို့သူစိတ်ထဲအောင်းမိသွားတယ်တိုက်ပွဲမပြီးသေးဘူးတော်ဟိုင်းမပြီးသေးဘူးဒါတော့မှသူ့ကိုယ်သူတောင်းမချင်ဘူးလို့ယူဆပြီးတော့ခရီးမတ်လက်ခုလက်တွေကိုလွတ်ဆောင်ခွာခွဲရပါလိတိုင်းပြည်ကြီးကိုအာနာကေကြောင့်ပြောပါလေဆိုပြီးတော့ကောင်လေးကအိုးရွာတော့ရပြီနေနေကြတော့အနောက်ကုန်းနေလုံးကွယ်လေးကြီးတကားကောင်လေးကြဆုံးသွားတယ်ဟာတကြီးဥကချိုးပို့ချလို့ကောင်းပြီစဉ်းစားကြည့်တော့သူ့အမူအရာနဲ့မာဖလာလေးလည်းပတ်ထားပြီကောင်းလေးမောင်ပြုတ်ချမ်းလေးမင်းကတော့တောင်းဝန်ကြည့်ပြီးတော့တိုင်းပြည်ကြီးကိုအားနာတယ်လို့မင်းပြောတယ်မင်းကွာမင်းကတော့အားနာတယ်ပြောနေမှာရှင်ရဲခဲ့တဲ့ငါတို့လိုကောင်းကြီးတွေကဘာပြောရမလဲကွာမင်းကအားနာတယ်ကွာအားနာတယ်လို့ပြောတဲ့ကောင်းကြီးမင်းကအားနာတယ်ဟေးငါတို့ဘာလို့ကြမလဲကွာဟာကြပြာလေးကဇက်လိုက်ပြီးတာနဲ့ပြီးတယ်ဒါပေမဲ့အတွေးကခြံထားကြတယ်ဟာကောင်းလေးရဲ့အားနာကြကြောင်းပြောတယ်တိုင်းပြည်ကိုအားနာကြတယ်ဗျာဆန်းလိုက်ကြကြဗျာပြီးမှအားကြီးပုံရှိလာတယ်ဟေးဒီကောင်းလေးပြောတော့လဲညွန်သွားတယ်အဲ့ဒါကျွန်တော်အလွတ်ပြောရမှာမဟုတ်ဆရာဦးအောင်သိဆုံးရတာနှစ်နှစ်ရှိဒီရောက်ဘူးလားမသိဘူးဟုတ်နော်အဲ့ဒါချစ်ဖို့ကောင်းတယ်ဆရာကြီး
တောင်တွင်းကအောင်သေးသူတက်လိုက်ဆိုတော့မင်းဟောပြောကောင်းလို့နောက်ဆုံးမတည့်ရသူကထွက်လာပြီးတော့ချလာတောင်တွင်းကအောင်သေးတကောင်ချင်းနေနဲ့အမောင်ခွင်းပြီးတော့အယောင်လေးတွေကိုဆိုရှိရရေသမားထားအောင်လေပကောင်ချင်းညဆိုပြီးဦးတယ်အဲ့တော့ဟဲ့မေ့ရှိသေးလားတဲ့အိုးသူကစစ်တက်ကတူမှာမေမျိုးစစ်တက်ကတူမှာဆရာလုပ်ခုတဲ့ဇမသာခါကအဲ့ဒီသူ့မှာတဲ့ကြပြားလေးကိုသူရွတ်ပြပြီးတော့ဟာဘူလောင်းလေးဟင်းဆိုပြီးတက်တင်းချလာတဲ့မင်းတို့ဒီကနားလဲလားနားလဲပါလေဆရာကြီးအိုးတိုင်းပြည်ကိုအာဏာတဲ့ကွယ်အေးဆရာကြီးအေးကွယ်မင်းတို့သိလားသိပါပြီဆရာကြီးနေပေါင်းများစွာကြာတဲ့ခါကျဦးအောင်ကလည်းအသက်80တွင်းရောက်ပါပြီချီဦးမျိုးတဲ့ရဲ့သူတင်ခဲ့တဲ့ဘူလောင်းရလဲအဲ့ဒီချင်းကတိုင်းပြည်မှာတကယ်ဝန်ကြီးတွေဘုံချုပ်ကြီးတွေဘာကြီးတွေဖြစ်နေပြီအဲ့ဒီမှာသူ့လာကြတော့ကြတယ်တော့သိန်းသိန်းနဲ့ဗာနဲ့ညာလာတော့ဟစ်ကောက်တကယ်ဝန်ကြီးတွေနော်မမီလေးလားကွာသူ့မှာရမ်းကြပြမမီပါတယ်ဆရာကြီးအေးမင်းတို့အဲ့ဒီကြရတော့ငါသေးလားမင်းတို့ဘယ်လိုလုပ်ရဆရာကြီးရဲ့ကျုံးပြီအဲ့ဒီသူ့မှာရမ်းကြပြလေးကကောင်းကြီးကိုအာနာပြီးတော့သူ့အာနာနဲ့ပဲကျွန်တော်တို့တက်ခဲမှာအခုအသက်အနေဘေးယူဆိုင်အဲ့ဒီတက်ခိတ်ခဲ့တာဆရာကြီးရဲ့အေးဟုတ်တယ်ကွာသူ့မှာရမ်းကြပြလေးလှုပ်လို့တာအဲ့လိုကြောင့်လှုပ်လို့ဆိုအဲ့တော့မင်းတို့ဘိုးလေးတွေပေါ့ဟုတ်တယ်ဘိုးကြီးတွေပေါ့ဟုတ်တယ်ဘိုးမှုတွေပေါ့အေးမင်းတို့အခုတော့ဘိုးချုပ်ကြီးတွေဖြစ်နေအခုတော့အာမနာတော့ဘူးဆရာကြီးတွေဟာစဉ်းစားအဲ့ဒီလိုအများကြီးတန်ဖိုးရှိတဲ့ကြပြားတွေများစွာရှိပါတယ်ဇော်ကြည်မင်းတို့ငွေသားကြီးဆရာတရှိဟာအမလေးပြောမယ်ဆိုမကုန်ပါဗျာတအားပြောခြင်းပါတယ်တကယ်ပြောကြပါလေဆိုတော့ဆရာချင်းလည်းရောက်လာအဲ့ပြရမယ်ကျွန်တော်လည်းတနာကြီးလောက်နည်းနည်းတော့ဆုံးသွားပြီလားမသိဘူးညီကုန်းချုပ်မယ်တချင်းတမှုနဲ့ညီကုန်းချုပ်ပုံပြင်းနဲ့ညီကုန်းချုပ်ခြင်းတယ်သို့တော့တချင်းလေးနဲ့ညီကုန်းချုပ်နေတာပိုကောင်းပါလေဗီဒီယိုမှတ်တမ်းယူထားလားဒီခြာရိုက်နော်မဖြတ်နဲ့နော်ပြီးရင်အဲ့ဒါနေပြီးတော့လွတ်တော်ပို့ပြီနော်ကဲကြည့်လိုက်တယ်ရောက်ရပါအမျိုးသမီးတို့ကပုံများတယ်ဗျအခမ်းအနားမို့လဲဆရာမလေးတွေကျောင်းတွေကြည့်လိုက်တော့အမျိုးသမီးတွေဟာတခက်ကိုအမျိုးသမီးဖြစ်ပါလားကဘာမှာရောမြန်မာမှာရောအဲ့ဒါတွေ့လိုက်တော့ယောက်ျားတဲ့အမျိုးသားများကျွန်တော်လည်းအမျိုးသားများဘယ်လို့မှမထင်နဲ့နော်ကျွန်တော်တို့အမေရိလည်းအမျိုးသမီးပါအမလည်းအမျိုးသမီးပါမိန်းမလည်းအမျိုးသမီးပါကျွန်တော်တို့ဦးစားပေးတယ်မထင်နဲ့တခက်ကိုတန်ဖိုးထားပြီးသူတို့ကိုကျွန်တော်တကယ်ကိုအော်နာလုပ်တဲ့နေနဲ့ကောင်းကြီးပေးတဲ့နေဒီသင်းဆိုတာပါအမျိုးသားများတော့ချီဦးညိုကတို့အတွက်ပြောမသွားဘူးလို့မထင်ပါနဲ့အဲ့ဒါကြီးတော့နားလည်ပေးပါကဲဘယ်တစ်ချင်းလဲနားထောင်မှုတဲ့ပုဂ္ဂိုလ်များရှိခွင့်လို့ပါအဲ့ဒီချင်းကဒီတိုင်းရေးတဲ့ချင်းဘုံကြပြာကနေဖြစ်လာချင်းကြပြာကဆရာစောကြီးရဲ့ကြပြာအဲ့ဒီကြပြာသိကြိုက်တဲ့စိုင်းဆမကြီးခင်မင်းယူကဝုထုတဲ့ဆက်တော့အဲ့ဒီဝုထုသိကြတဲ့ရုပ်ရှင်ဒါရီဥချစ်ခင်ကရုပ်ရှင်ဝယ်ရိုက်အဲ့ဒီရုပ်ရှင်ထဲမှာကိုရင်းနေဝင်းမြက်လေးကြီးကြီးသေးဘေဘီလွက်ပါတယ်ဟာအင်မတန်နာမည်ကြီးတဲ့ဝုထုအင်မတန်နာမည်ကြီးတဲ့ရုပ်ရှင်နောက်ပိုင်းမှာဗီဒီယိုပြရိုက်တော့တော့မကောင်းတော့ဟာရဲလေပတ်ပန်ရပါအဲ့ဒီမှာအဓိကဇက်ဆောင်ကကြီးကြီးသေးအငိမ့်မင်းသမီးသူ့နာမည်ကမတ်ဗေဒအငိမ့်ကလျာနာမည်ကြီးအားလုံးဝိုင်းကြိတ်ကြတဲ့တည်းကိုစောထုံးကိုကြီးနေဝင်းနဲ့သူနဲ့ချစ်မိတယ်ဟိုကတခိသာသူကတာမန်ကြီးကမအိုးမချေချေနဲ့ရှေ့ရမဗေဒာကလေးကိုစောထုံးကောင်းကခါကလည်းနှလုံးကညစ်ပြီးတော့ချစ်မိတယ်ဒါပေမဲ့ခင်းတဲ့တိုင်းပဲကိုစောထုံးသူ့ကိုပြစ်သွားတယ်ဘယ်သူနဲ့လဲတစ်ခေတ်သမီးခင်မဘေဘီနဲ့လူကြီးချင်းသဘောတူတယ်စိတ်ဆက်တယ်ပေးစားတယ်မင်္ဂလာဆောင်တယ်မတ်ဗေဒာသဲကွဲပြီသမီးရဲ့ဟာဒါတဲ့ပူသေးကွဲတာရှိသေးတာပေါ့ညခါကွဲတယ်ပဲမနာပဲရှိပါမလားဒါကြောင့်လေကိုစောထုံးနဲ့ခင်မတို့ရဲ့မင်္ဂလာအခမ်းပွဲညကြီးမှာအငိမ့်နေပြဖြောပြီးတယ်အဲ့ဒီငိမ့်ကမတ်ဗေဒာကရတယ်ဟဲ့စဉ်းစားကြည့်လားကြီးကရဲမလားချစ်သူကဟိုမှာထိုင်ပြီးတော့ကြည့်နေချိန်မှာအရက်တွေတော့ဘေးမှာဆိုကြီးရဒီမှာတက်ပြီးတော့အမလေးဟာအမလေးဒါမဲ့မတ်ဗေဒာမိစ္ဆာတွေလိမ့်ပြီးတော့မိရအောင်ပါလူပဲတွေနဲ့တွဲပြီးတော့ကြာအောင်မြေကလေးကျတဲ့ချောင်းကြီးကိုစောထုံးသူ့ချစ်သူ့အသက်ခွဲတဲ့လူကြီးခေါ်ခြင်းလို့ဝဲဟာကိုစောထုံးလည်းဒီဆက်ဒီမှာထိုင်မတ်ဗေဒာထွက်လာတော့မယ်ငါအသက်ခွဲတဲ့ကောင်မလေးငါမှားတယ်အမလေးငါဟာအင်အားကြီးသူ့ကငါလိဆက်ခဲ့တယ်သူ့ကမှခါရှာတယ်အမလေးဖက်ဆိုပြီးတော့အ
ကအေးအားကြီးတဲ့အသေးခွဲတဲ့ကိုစောတုံးကကြောက်ပြီးတော့ရက်တွေဖိဆောင်နေတဲ့ခါရတဲ့မတ်ပြီးတာလုံးဝမကြောက်လောက်သွားတယ်တော့ရုပ်ရှင်အဲ့ဒီမှာကြည့်စေကြာတော့မြေကြီးကိုလက်တောင်တစ်ချက်တစ်ချက်ပုတ်ခတ်ပြီးပြန်သွင်းလိုက်တယ်ဘယ်လိုသွင်းလိုက်မှမသိဘူးခွက်လာတဲ့ရက်တောင်လေးနဲ့ဆိုပြီးကြပြအမိမမဆိုတော့ကြပြလို့လို့မရဘူးတစ်ချင်းလို့ရတယ်တစ်ချင်းနဲ့ဆိုရတယ်အဲ့ဒီကြပြစာစောကြီးကြပြအဲ့ဒါကိုတစ်ချင်းပြောင်းလုပ်ထားတာစန္ဒယာချစ်ဆွေဆိုပြီးကြည်စေမတ်ပေတာသမီးတို့ညီမလေးတို့အမတို့ညိုတရားရလာရေးချေလိုက်တရားပြီးရတဲ့လိုက်ဆရာရှင်ဟာရတော့လေကညိုပြရလာရေးချေလိုက်တရားပြီးရတဲ့လိုက်ဆရာရှင်မြို့ကကျုံမလေးဆရာတော်ကြီးကပြီးလာကြီးလိုက်တော့တက်လာပြီးတော့လိုက်တက်တော့သူဆင်းနေဟာအဆင်းဆိုတော့တက်တာမတင်နဲ့မဆင်းနဲ့နောက်တော့ပဲလာပြီဆင်းရလည်းမသက်သာအဲကြောင့်လေအုံးလည်းကျွေးရေဘောလို့မျောဆုံးလို့လားဟာအုံးလည်းကျွေးရပြုတ်ကြပြီမျောလာတယ်အဲ့ဒီမျောလာတဲ့အုံးလည်းကျွေးနဲ့ဆင်းလာတဲ့မတ်ပေးတာအုံးလည်းကျွေးကမတ်ပေးတာဝင်ဆောက်နေဟိအမလေးတော့အမလေးအဆင်းနဲ့အလားဆင်းရလည်းမသက်သာအုံးလည်းကျွေးရေဘောလို့မျောဆုံးလို့လားအဆင်းနဲ့အလားပေးရမှာတွေးအုံးလည်းကျွေးသူလည်းဆောင်ရရသည်အမလေးအုံးလည်းကျွေးဆောင်ပြီးတော့အုံးလည်းကျွေးသူမဟုတ်ဘူးလို့ဘောလုံးဆက်ညောမတ်ပေတာတန်ရပြီးကြိုင်ခဲ့ပြီဟိမတ်ပေတာလိုပဲမြင်တော့တခြားသွားမမြင်နဲ့မြင်လဲတော့မြင်ကြိုက်တယ်မြင်တယ်ဒီကြိုက်တာမြင်ရတယ်ဟာလွတ်သွားပြီဆောင်ငယ်လည်းမသက်သာဟာဒါမှဘာဖြစ်လဲနောက်တစ်ချီဒီတလုံးကဖုံးလိုက်ပြန်ရဟာလာပြီဒီလည်းကြီးဖုံးလိုက်ပြီဟာမြုပ်ပြီဟာမြုပ်လေပေါ်မလားဟာပြောကြတယ်မတ်ပြီလားမဲပြန်ပေါ်ပြီလေကဒီနေရာမြုပ်ပြီမဲ့အိုးမတ်ပြီလားတလန်ဝါလိုင်းအကြွပေါ်လိုက်ပြန်ရမဲပြန်ပေါ်လာပြီဗျတချို့ကအဲ့ဒါဘယ်လိုမြင်လဲဆိုတော့တက်လူကြီးသာလန်ချန်နမ54မှာနှိမ့်ပါလေးပေါ်ပြီးတော့တန်တိုင်ကြိုင်ပြီးတော့ပြန်ပေါ်လာတယ်လို့ပြောတယ်အဲ့ဒီမှာဘေးမှာသပင်းဖြူဖြူနဲ့ခေါင်းတော်မောနဲ့ခိုက်ချော်ရတယောက်ရှိတယ်သူ့ကိုအမလို့ချစ်တယ်မောင်ကဆိုင်မင်းတော်ကကိုခင်ကျော်အခုသမရပေါ်လာတယ်မလားဟဲ့နေရမယ်ကွာပေါ်ရလဲမသက်သာဘာကြောင့်လဲချောက်အဆွေရောင်းငယ်တွေကဘယ်ဘလူလားဟာဘယ်ဒီတော့ဒီဘယ်ကြီးမဟုတ်ဘူးဘယ်စိတ်ကမြစ်ထဲကိုဆင်းနေချောင်းကြီးတယ်အဲ့ထဲမှာဘယ်တွေမူးထားတယ်အိုးဘယ်တော့ကဘယ်ဒီဘယ်မှာတရားနေရထွက်တာရှေ့ကဘယ်ကောင်းဆောင်ကြီးမဲနောက်ကဟာအဲ့ဒါနဲ့မတ်ပြီလားတွေ့ဟဲ့မတ်ပြီလားအဲ့ရှေ့ကဘယ်ကြီးကဘာလို့ဆက်နောက်ကဘယ်ဒီမှဆက်ဒီတဲ့ဘုရားကြီးတဲ့ဘုရားဘလာလို့နောက်ဟိုရှင်းမဲ့ချုံမတဲ့ထိုးဟိုမမရမယ်ရမယ်ရပြီမဲ့ခေါင်းဆောင်ကြီးထိုးလို့ဆိုနောက်ကလိုက်ထိုးနောက်ကြအဲ့ဒီအကြောင်းခေါင်းဆောင်ကြီးလည်းတဲကွာကြီးကူရတာမဟုတ်ဘူးကားမော်တက်ကုန်းမော်တက်ပြီးဖလားလို့နောက်ကလည်းဖလားလို့ကြတာနောက်ကလည်းပြီးတော့သွားရင်းနဲ့မျက်ပုတ်ကျတော့အေးလေအားလုံးပြီးတော့အဲ့မှာတွင်းရှိတယ်သူကသိရမကြီးသိမကောင်းတော့မျက်စိကသိမလို့တွင်းနဲ့ချော်ကြတယ်ချော်ရပြန်တက်သွားတယ်နောက်ကဘယ်ဒီကမှတည်းလိုက်ချော်ကြပေးတယ်ဟောဆိုခေါင်းဆောင်ကြီးကြလို့ငါလည်းကြပေးရမယ်ကိုယ်ပိုင်ယူဆအတွေးခေါ်ယုံကြည်ချက်ဆင်ခြင်သူတရားမရှိပဲနဲ့ရှေ့ကလုတ်ကနောက်ကလိုက်လို့ရင်အဲ့ဒါဟာလူပရိသေအဲ့ဒါဘယ်ပရိသေနဲ့မှတ်ထားဗျာဘယ်ပရိသေပေါ်ရလဲမသက်သာချောက်ဆွဲရောင်းငယ်ကဘယ်ထလူလားဘယ်ဥမတရားနေရမတ်တီရာကတပင်းနေအရက်ကံခံလူတရားရအငုခေတန်လေးဟဲ့တဲ့မြောက်မှချစ်ခင်လေးစားတော့ဆက်ချစ်သူရအောင်ပန်းပန်နေကြပါစေလောကီလောကုတရားအောင်မနေပန်နေကြပါစေပန်းပြီးတော့ Federal Democracy စနစ်တည်ဆောက်တဲ့နေရာမှာတတားပါဝင်နိုင်တော့တိုင်းပြည်သားပေါင်းများဖြစ်ကြပါစေဆန္ဒပြီးညီကုန်းချုပ်ပါတယ်ခင်ဗျာ